င်ခဲ့တဲ့ဇွန်လ26ရက်နေ့ကရခိုင်တိုင်းဒေသကြီးတွန်တေးမြို့နယ်မှာအသက်9နှစ်အရွယ်မိန်းကလေးတဦးကိုအသက်18နှစ်အရွယ်ရှိတဲ့တပ်ပိုင်ဦးဆိုသူကအထမကျူးလွန်မှုဖြစ်ပွားခဲ့ပါတယ်ကာယကံရှင်မိသားစုတွေဟာဆင်းရဲနှံပါကြသူတွေဖြစ်ပြီးမိဘတွေလှုပ်သွားချိန်မှာတိုင်အင်ကျော်ကခလေးတွေနဲ့သွားဆော့ရာကနေအခုလိုကျူးလွန်ခံရမှုဖြစ်ပွားခဲ့တာပါကိုကလှုပ်သူများလှုပ်ခွင်ထဲမှာလှုပ်လှုပ်နေရတာသူကဆော့သွားဆော့ပြီးတော့ပြန်လာပြန်လာတော့ကာကာကာနဲ့ပြန်လျှောက်လာကိုကတော့ဒီလိုဖြစ်မဲ့မှန်းမသိဘူးလေဝလုံးချင်းနဲ့ထူမိတယ်ပဲပြောတာနောက်တော့မှသူ့အဖေကနေပြီးတော့ချော့ချက်ပြီးတော့ငိုရိုကြီးမေးတော့မှသူ့ကိုလို့သူဆော့နေတာပေါ့နော်ဆော့နေတာကိုသူ့ကိုလက်ကိုအတင်းဆွဲခေါ်သွားပြီးတော့သူ့ကိုအဲ့လိုမျိုးဟိုလိုက်ရရပါဇက်ပိတ်ပြီးတော့ဘောင်းမျိုးဆွဲချုပ်ပြီးလုတ်တယ်ပေါ့မအော်နဲ့အော်ရင်တက်ပြစ်မယ်လို့ပြောရင်အဲ့နဲ့ခလေးကမအော်ရဲဘူးပေါ့အဲ့နဲ့သမီးတို့လည်းတိတိတင်းဆေးရုံတန်းပြေးတာပေါ့ခလေးကတော့ကွဲပြဲပြီးတော့ဘိုက်ကထိအောင်မခံနိုင်တော့မိန်းကလေးငယ်ရဲ့မိမကူမှရရှိတဲ့ဒဏ်ရာပြင်းထန်တာကြောင့်ခန္ဓာကိုယ်အတွင်းအပြင်အထက်ထက်ချုပ်ထားရပြီးဝမ်းသွားတဲ့အပေါက်ကိုပါချုပ်ထားရတာကြောင့်ဘိုက်ဖောက်ပြီးဦးမကြီးကနေဝမ်းသွားနိုင်အောင်ပြုလုပ်ထားရတယ်လို့ခလေးငယ်ရဲ့မိခင်ကပြောပြပါဗါး။ဘာလို့ဘိုက်ကဖောက်ထားရလဲဆိုတော့ तू ကဒီဖင်ကားကနေဝမ်းအောင်သွားလို့မရဘူးလေ။အဖေဆိုအထိပါချုပ်ထားလိုက်တော့ဝမ်းအောင်သွားလို့မရတော့ဒီဘိုက်ဖောက်ပြီးတော့အဲဦးမကြီးကနေပဲဒီဝမ်းထုတ်ကထုတ်တာပေါ့။မိန်းကလေးငယ်ဟာကျန်းမာရေးဆိုင်ရာဈေးကူတာမှုခံယူနေရပြီးထိခိုက်တဲ့ခန္ဓာကိုယ်အစိပ်အပိုင်းတွေနာကျင်မှုဝေဒနာကိုခံစားနေရတာဖြစ်ပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးကလေးမိဘတွေကတရားမျှတမှုကိုမျှော်လင့်နေသလိုကျူးလွန်သူကိုထိုက်တင့်နဲ့ပြစ်ဒဏ်ချမှတ်စေခြင်းတဲ့အကြောင်းကိုအခုလိုပြောပါတယ်ဒီပြစ်မှုကိုနော်ဒီကောင်လေးကိုထိုက်တင့်နဲ့အပြစ်ပေးနော်တိုက်တိုက်ထိုက်တိုက်တန်းတာအပြစ်ကိုပေးနော်မပေါ့ရော့နဲ့ပေါ့ရော့လို့ကတော့ဒီတက်ငယ်မတိုင်းမှုကပြန်လဲပြီးတော့ဖြစ်အောင်ပါပဲနော်သူထောင်အားထွက်လာလဲသူ့လက်စကဒီလိုပဲလာအောင်ပါလုံနေကြရှင်ဒီလိုပဲလာအောင်ပါပဲအဲ့တော့သူ့ကိုထိုက်တိုက်တန်းတာအပြစ်ပေးနှောင်းကမလုံရဲအောင်သူတို့ဘယ်လိုမျိုးတေးတန်ပေးတင်တယ်မသေးမချင်းကြိုးကွင်းဆွတ်သက်နေခြင်းနဲ့သမီးကတော့အဲ့ဒါမှမှတ်မှာအဲ့လိုမျိုးမဟုတ်ဘဲနဲ့ဒီလိုမျိုးထောင်ကျသွားပြန်လို့ဒီလိုပဲပြန်လုံနေမှာဒီလိုတန်ခံမရမှုလို့ဆိုတာရှင်းနေဦးမှာဒါနဲ့ပတ်သက်ပြီးကာယကံရှင်မင်းကလေးငယ်ရဲ့မိဘတွေကတွန်တေးမျိုးမရေစကန်မှာမရေမှုပုံမှ3ခွန်လျှောက်အရွယ်မရောက်သေးသောကလေးအားခိုးယူပောင်းတင်မှုပုံမှ3လျှောက်3တို့နဲ့အမှုဖွင့်အရေးယူထားတာဖြစ်ပြီးကျူးလွန်သူကိုလည်းဖမ်းဆီးရမိထားပြီးဖြစ်ပါတယ်ရှင်